बसेओ 2021 ခုနှစ် ဧပြီလ 10 ရက်နေ့တွင်ရရှိတဲ့သတင်းလို့တင်ဆက်ပေးတော့မှာဖြစ်ပါရှင် သတင်းနေရာတော့အာဆီယာဆက်တစ်ခွင့်မှမန္တလေးရွာတဲ့ဝင်တောင်းကျန်းတော့ကြောင့်ဒေသခံ 900 ကျော်ထွက်ပြေးနေရပြီးနေအိမ်လေးလုံးနဲ့တဲတောင်းလုံးမိရှုခံရတဲ့သတင်း မစတမမိုင်းယုံမျိုးနဲ့ဒေသခံရွာတောင်၅ဦးကိုမတရားဖမ်းဆီးခေါ်ဆောင်သွားတဲ့တဲ့တင်အာဆီယာဆက်တပ်ဖွဲ့မှာမန္တလေးရွာရဲ့ဝင်တောင်းကျန်းတော့ကြောင့်ဒေသခံ900ကျော်ထွက်ပြေးနေရပြီးနေအိမ်၄အိမ်နဲ့တဲတောင်းလုံးမိရှုခံရတဲ့တဲ့တင်ကိုယခုတင်ဆက်ပေးတော့မှာဖြစ်ပါရှင် တအားသမတော်တမဟာလေးစီဒေတာနမတူမျိုးနဲ့မန်လီကျေးရွာအတွင်းဧပြီလ6ရက်နေ့နနက်စင်နာရီအချိန်၌အာဆီယာဆက်တပ်ဖွဲ့မှဝင်ရောက်တောင်းကျန်းပြီးဒေသခံများကိုအတင်းမထုတ်ကဒေသခံ900ကျော်တီးပေါ်မြို့သို့ထွက်ပြေးနေစဉ်နေအိမ်လေးလုံးနဲ့တဲတုံးလုံးကိုပါမိရှုလိုက်ပါတယ်အာဆီယာဆက်တပ်ဖွဲ့ဟာ64ကျေးရွာဘက်မှမန်လီကျေးရွာအတွင်းဝင်ရောက်ပြီးနေအိမ်လေးကိုမှွေနောက်ကဒေသခံများကိုချင်းချောက်ခဲ့ပါတယ
အာဆီယာရောမြားပါဝင်မန်လီယာတူယာသားနှင့်အနာတော်ဝိုင်းမိုးတေယွာပလင်ယွာဒေသခံများတိဘောမျိုးပတ်တို့ရွာလုံးကျွတ်ထွက်ပြေးတိတ်ဆောင်ခဲ့တယ်လို့သိရပါတယ်။အာဆီယာဆက်တဲ့ဖွဲ့မရှိခဲ့တဲ့အိမ်တွေကတော့ရာမာရှန်ရာမာစင်တာကွန်လော့နဲ့တာကွန်ဆိုင်တို့ရဲ့အိမ်တွေပဲဖြစ်ပါတယ်။တဲတွေကတော့ရာဖြာတာကွန်ဆိုင်နဲ့တာကွန်လော့တို့တဲတွေပဲဖြစ်ပါတယ်။အမည်မဖော်လို့သူဒေသခံတူက အာဆီယာဆက်တဲ့ဖွဲ့ကမနက်စနေလောက်မှရွာရဲကိုဝင်လာတယ်။အိမ်တွင်မှွေပြီးတော့ဒီလိုချင်းချောက်ပြောဆိုတယ်။ရွာရဲကနေအကုန်ထွက်ဖုန်းကြီးပါမကျန်ထွက်သွားမထွက်ရင်အားလုံးကိုတနက်နဲ့ပြစ်မယ်ပြောတယ်။ရွာကလူတွေလည်းကြောက်ပြီးတော့ဒီဘောမျိုးပေါ်ကိုထွက်ပြေးနေကြတယ်လို့ပြောကြခဲ့ပါတယ်။အဲကဲမူကဲအာအာအာလစ်ခနာရောင်းဟဲလစ်ခနာရောင်းကဲတာဆော့ရောင်းဟဲဆော့ရောင်းကဲတာ။ဟဲတောက်
thằng loi bay cho thằng ăn cái bánh thì tôi nở nở sốt bọt kia ပြန် နေ့လယ်2နာရီ20မိနစ်မှစတင်ပြီးအာဆီယာဆက်တပ်ဖွဲ့မှ DNLA SSPP တို့အားမန်လီကျွေးရွာအောက်ဖက်တွင်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့သည့်ဖြစ်ပူရဲတပ်မတော်မှလည်းပြန်လည်တိုက်ခိုက်ခဲ့ရာနှစ်ဖက်တည်းအကြားတပ်ပွဲပြင်းထန်ခဲ့ပါသည်ပြည်ကတိမတ်လ29ရက်နေ့တွင်အာဆီယာဆက်တပ်ဖွဲ့မှပန်လုံရွာရှိနေအိမ်၅လုံးနှင့်ဧပြီလ၄ရက်နေ့တွင်နေအိမ်၂၂လုံးမိရှို့ဖျက်ဆီးခဲ့
ိနမ်တူမျိုးနယ်မှာစုစုပေါင်း30လုံးမိရှုခံရပြီးထွေပြေတိတ်ဆောင်နေရသူ2000နီးပါးအထိရှိလာပြီဖြစ်ပါတယ်။မြမစစ်တပ်မှာမိုင်းယုံမျိုးနယ်ဒေသခံရွာသား9ဦးကိုမတရားဖမ်းဆီးခေါ်ဆောင်သွားတဲ့တရင်ကိုနောက်ဆုံးတစ်ပုတ်အနေနဲ့တိစက်ပေးသွားမှာဖြစ်ပါတယ်ရှင်။တအားတမရောတမဟာ6စစ်ဒေသမိုင်းယုံမျိုးနယ်ပန်ထလင်းအုပ်စုမခါကျေးရွာရတကြီးအပါဝင်ရွာသား2ဦးနဲ့ပန်တပြေအုပ်စုပန်ကျလုံးရွာသား2ဦးစုစုပေါင်းဒေသခံ9ဦးတို့ကိုမြမစစ်တပ်တမ99ခလာရ120တပ်ဖွဲ့တို့ကမတရားဖမ်းဆီးကိုဆောင်သွားခဲ့တယ်လို့သိရပါတယ်ဖြစ်စဉ်ကတော့2021ခုနှစ်ဧပြီလ4ရက်နေ့တွင်မြမစစ်တပ်တမ99ခလာရ120တပ်ဖွဲ့တို့ကပခါရွာရဲကိုဝင်လာပြီးရွာတကြီးအပါဝင်ရွာသား2ဦးကိုလက်နောက်ပြန်ကျူးတုပ်ပြီးမတရားဖမ်းဆီးခေါ်ဆောင်သွားတဲ့အပြင်ရဲရွာဒေသခံပြည်သူများထည့်ထားတဲ့ရန်မုံငွေ3000ကျော်ကိုပါအတင်းအဓမ္မယူသွားခဲ့တယ်လို့ပခါရွာဒေသခံတဦးထံသိရပါတယ်အလားတူဖြစ်စဉ်နဲ့အတူ2021ခုနှစ်ဧပြီလ5ရက်နေ့နနက်6နာရီအချိန်မှာလဲပန်ကျလုံးရွာတွင်မြမစစ်တပ်တမ99ခလာရ120တပ်ဖွဲ့တို့ကရွာထဲမှာဝင်လာပြီးရွာသား2ဦးကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့ပန်ကျလုံးရွာဒေသခံတူကဆိုပါတယ်မြမစစ်တပ်တပ်ဖွဲ့တို့မှာဖမ်းဆီးသွားတဲ့ဒေသခံရွာသား9ဦးတို့မှာပခါရွာတွင်တိုက်ပူအသက်35နှစ်တာမနောအသက်36နှစ်မိုင်းအိုက်စာအသက်20နှစ်နဲ့ပန်ကျလုံးရွာတွင်မိုင်းအိုက်ပူအသက်15နှစ်နဲ့မိုင်းအိုက်ကျန်းအသက်16နှစ်တို့ဖြစ်ပါတယ်၎င်းတို့၅ဦးမှာမြမစစ်တပ်တပ်ဖွဲ့ကညင်ပန်းနှိဆက်ရိုက်နှက်ပြီးမှဧပြီလ5ရက်နေ့ညနေပိုင်း9နာရီအချိန်တွင်ပြန်လည်လွှတ်ပေးခဲ့တယ်လို့ဒေသခံတဦးထံမှတစင်သိရှိရပါတယ်။ဒီနေ့တိဆက်ပေးသွားတဲ့သတင်းကတော့ဒီလောက်ပါပဲ။ကြည့်ရှုနားဆင်ပေးကြတဲ့မြမပြည်သူများအားလုံးကိုစိတ်နှပြကျန်းမာရှုနေကြပါစေရှင်။ကျမလူလာညီပါ